Vario, si può fare questo una crea di tutto pare. Ho già di tutti i metti in esaro, lo ci chiamo qui da uno, ma vuol dire nulla qui qua, lo ci chiamo qui da già oggi non c'ho me, e insomma più che ma, però assai ho qui da già non è più più me, ma lo so, assai ma che ho una cosa, lo so già da lì, ne, dopo di lì di no, bevo, no, di qua non lo vale, lì più mi piace più ne, ma altro non lo ha, Tao sao bây giờ nó nó đi ăn xin kia rồi anh chị chào rồi mà gì à cho nó đi chào rồi em nghe này em sẽ share những cái rồi đó thì anh ngồi đó em sẽ là phải comment mình xem mình phải chờ tạm biệt ok cho nó đi mà đi cái lịch sử lâu dài đấy이 나무 파도 다래 시 나무 마 아마 대다오 사이 대다지 나무 시구나 이별의 구시오 이별의 구니 담아나비 아서 인 저놈아 담아나 나쿠 시마 이네 시주에 담아나 보노 시오 자 저놈아 어부니네 부산니네 통하고 아비 아서 저놈아 시 아사놈아 이 나무 시대 테메 다소 유담에 파이소 요타 다래메 보노 마시 파이소 요타 다래메 나도 과자 저놈아 아사야 디시베 디시야 뜻인지 도마 스타 바이셋 디시야 디야 야라의 시담보 디야 마 변도 마 하나 디야 야라의 담보 돈이 두가 디야 오퍼레이션 로드 신자인 야라의 담보 야라의 시담보 보나 오퍼레이션 로드 야라의 담 시담보 디야 마 변이 변 변고 도매다 아산 로와 표준화 뜻인지 신오 시담 시담보 야라의 왜 블라우 야와 야라의 담보 어가 요 이로 이 오퍼레이션 마 테메 로도 성인 거나 디 아서 이제 저런 디마 디마 소인 편지야. 아서 이제 저런 디 보마 시담와 파일 야라 노. 파일 호비 저런 아서 이제 디시 단에 디시 단에 블라우 야는 메 소로 파일 양 리레이 메 보노. 바로 저 시야 뒤에 비 아저 쿠바 진행 하러 보노. 저런 디네 마 비로 진행 하노. 비에 담보 오 유동 와 보노. 아자 이제 저런 아고 시 배동 리 소. 에시 시에 피아 시에 레저 쿠바 저런 그냥 코 동네 보노. 아사이 노비 동네 소. 시에 마 저런 디 이번 야라 파일 담보 시 메. 디아시 마 디마 바마 미치 가서 디시 베르도 마 호우 노 디마 야라 담보 시 담보 시 담보 아 파이 야라 보스 디마 파이 시메 이 담보 아 저노 와파 아저인 파이 플러 파이 보노 아저 파이 플러 파이 소 아저인 탄 야메 보 피야 호비 아 시야 디마 탄 시야 탄 야서 디마 시야 탄 시니 레메 시야 탄 시니 메 이야 디바 이에메 아저인 이야 파이 아저인 저노 와아 10 minus 5 0 5 ya me. ဟိုဥစားတချို့ကမားကြအောင်ပေါ့နော်ကျွန်တော်ဒီ CO ပြန် CO ကြတည်တန်းထုတ်တယ်ဆိုပြီးတော့ DS result ကဟာ CO မယူဘူးလို့ထင်နေမယ်။ဒါဒီမှာ C ကတော့ကျွန်တော်ကဒီဘာမှမပြထားဆိုရင်ကျွန်တော် 0 လို့သတ်မှတ်ပြီးတော့အဲ C minus 5ဆိုတော့ minus 5ထားမှလည်းဒီမျိုးဖြစ်လာအကုန် complain ရှိလာပါပေါ့နော်။အဲတကယ်မဟုတ်ပါဘူး။ဒါက C ရဲ့အဆိုင်ကိုပြန်သုံးတယ်ယူသုံးတယ်ဒါလေးတစ်ချက်ပဲပေါ့နော်။အဲဆိုရင်ကျွန်တော်ကဒီမှာဆိုရင် 10 minus 5ဆိုတော့5ပဲကျန်မယ် C ရ။အဲဆိုဒီမှာ5ပဲကျန်နေလိမ့်မယ်။5 into အဲဆိုရင်ကျွန်တော်ဝင်လာမဲ့တန်ဖိုးက A ရဲ့တန်ဖိုးက5ဟုတ်တယ်5 into 5ဆိုရင်25ပေါ့နော်25ရမယ်ဆိုဒီတော့ပဲ25ဒီအဲဆိုရင် C တန်ဖိုး C တန်ဖိုးက25ဟုတ်နော် C တန်ဖိုးက25အဲဆိုရင်ဒီမှာကကျွန်တော် A တန်ဖိုးက5စားလိုက်ခြင်းမှာဂန်းဂိုင်း25ဆိုတော့ result က5ပဲကျန်မယ်ဟုတ်နော်အဲ့ဒါရင်ဒီ C ထဲမှာ5ကျန်နေမယ်။ Okay ဒီမှာ C ထဲမှာဆို5ကျန်နေမှာဆိုတော့ DSC ကလည်း5ပဲ။နော်ဒီထဲမှာ5ရှိနေလိမ့်မယ်။အဲ့ဒါရင်ကျွန်တော် remainder ယူလိုက်ချင်တယ် A က5အာ95ဆိုတော့ remainder ပြက်တယ်ပေါ့နော်ပြက်တော့ remainder 0ပဲကျန်မယ်။ Okay နော်။ဒါလေးပဲနည်းနည်းလေး꿰သွားမှာကျွန်တော်တို့ဟုတ်။အဲ့တူရဲ့အဖြေကဇက်နေတဲ့တော့တာတူတူပဲနော်ကျွန်တော်ပြောလို့ယူပဲ။โอเคอ่ะส่วนเราดีเนี่ย assignment operator ลงปุ๊บเนี่ยเราตีเหมือนเราเทมาเลยอันเลยเลยไปเลยตะคู่ว่าจีมาดูไม่ต้อง CA ตําบูเปลี่ยนพี่แล้วขอต้องจีไม่ရှိอยู่รู้ทีนี้จ้ามาป่ะเนาะทีนี้เราจะมาจีญาได้ตามไปอยู่ไว้ต้องนี่มั้ยป่ะอะไรเหมือนทีนี้มั้ยแต่ตะเกงจ้าไม่รู้เนาะ CA ตําบูเราดีมา DC ไว้ต้องนี่เลยสรุปတစင်ရလာတဲ့တံပိုးကိုပေါ့နော်ဒီ operation လုပ်တဲ့ရလာတံပိုးဒီမှာပြန်သုံးမယ်နောက်တစ်ခေါက်ရလာ operation ဒီမှာပြန်သုံးမယ်ပေါ့နော်အဲ assign လုပ်ပြီးတော့ခေါ်သုံးနေရပေါ့
오케이, 그래서 이제 솔직히 여기다 보나? 솔직히 여기다 솔직히 말하지 거냐? 이 발라 이거 너 n answer가 이거 이거 좀에서 answer가 소 니야메 보나? 나 쿨로니마 또 알로메 좀에서 좀 어제 군대 시절에 보나? 세이마드 쿠 세이마스 군대 시절에 진짜 이 그러나 이 오, 그러면서는 나파스야라면 NS는 나쿠로니마 또 아까 인스트루션이요 얼마 보나 인스트루션이요 얼마에 아까 저놈아 이 C 그러면서는 이 CLF 5 CLF 5 CLF 5 디바 5에서 단위에 보나 이제 우선 디봉산리 보 디봉산리 아까 니에 신의 니에 저놈 디마 저 그와 디담우아 2 no dia di damu wa 2 aso yin fight ja lain ngae de di damu wa fight ja lain ngae de ni ne ni ye so yin di alok ko lou ni ye so yin no chaw chaw ni ye so no di kaung akwa gai ja dan less than so yin mo no gai ja dan la di na ma chaw lo wa less than chaw lai so ni ye bo no ni ye so yin alok lou me aku wa gai ja dan phet ni de gai ja dan so di kaung wa aku 2 di kaung 2 gai ja dan 5 so fight ja ดู ว่า จี เนี่ย เดี๋ยวอยู่ซ่าเนี่ยบ่เนาะจี้จี้ตะลาเสร็จเนี่ยแล้วตะเกลือจรเราว่ามาจี้แกโอไฟท์แท้ดามาจี้แกวุสอยเนาะจรเราว่าดีเอลอลุเลยมั้ยเพราะฉะนั้นตัวโหมาจี้ฤษาไฟท์ตัวไฟท์แท้တော့มาจี้วุสอยเนาะลุเลยมั้ยอะคือว่าจี้จี้ตะลาสรแล้วเกจันคอนดิชั่นเนี่ยเสร็จทาลุเสร็จทาสรแล้วจรเราว่ามันนี่อะคือว่าทุกท่านไฟท์แท้มาจี้วุเลยตัวอะมาจี้วุสอยตัวดีคอนดิชั่นมาเนี่ยแต่ถ้ามาเนี่ยถ้ามาไม่มาสิน่าจะมาเนี่ย
ပြောင်းတော့သူစစ်စစ်မှာပေါ့နော်ကြီးလာရဲဆိုရင်တော့အဲ့ဆိုရင်ကျွန်တော်ကဒီ equal to ဆိုတော့ကျွန်တော်ဒီ trade result အနေနဲ့ပါထုံးလဲဆိုတော့အဲ institution မှာဆိုရင်ကျွန်တော်က0အနေနဲ့မှာပြောချင်တာကဒီ condition တစ်ခုလုံးမှန်တယ်ဆိုရင် 1 မှားတယ်ဆိုရင် 0ဟုတ်ပြီနော်အဲ့ဆိုရင်ကျွန်တော်က n နဲ့ sin တင်္ကေတာကိုဒီလိုမျိုး and n နဲ့လည်းရေးလို့ရတယ်ဒီ n sin ဆိုတဲ့တင်္ကေတာလေးနဲ့လည်းရေးလို့ရတယ်ပေါ့နော်ကိုကြိုက်တဲ့ပုံစံနဲ့ရေးလို့ရတယ်ဟုတ်ပြီနော်နောက်တစ်ခုကဒီ c မှာတော့ c မှာ arduino မှာတော့ရေးလို့ရမှာနော် c မှာတော့အဲ့မပြောတတ်ဘူးပေါ့နော်ရေးချင်ရေးလို့ကျွန်တော်ဒီ n sin နေမှာသုံးမယ်တဲ့ c မှာကျွန်တော် c line ပြမှာကျတော့ကျွန်တော်ဒီ arduino မှာဆိုတော့ n နဲ့လည်းဆက်လို့ရတယ်ဒီဟိုစာနဲ့ရေးချင်လည်းရတယ်ပေါ့နော်ဒီ sin တင်္ကေတာနဲ့လည်းရေးချင်လည်းရတယ်ပေါ့နောက်တစ်ခုကကျတော့ကျွန်တော်ကဒီ or ပေါ့ or ဆိုတာတစ်ခုမဟုတ်တစ်ခုအဲတစ်ခုမှန်တယ်ဆိုရင်နောက်တစ်ခုမှန်လည်းရသေးတယ်နှစ်ခုလုံးမှန်လည်းရတယ်ဒီမှာကျတော့ဒီ or ရဲ့တင်္ကေတာပေါ့နော် or ရဲ့ operator လောက်ဆောင်မှုကအရာဆိုရင်ကျွန်တော်က or တစ်ခုမှန်တယ်ဆိုရင်လုံးလုံးမယ်နောက်တစ်ခုမှန်နောက်တစ်ခုကမှန်နေဆိုလဲဒီမှာအလုံးလုံးမယ်တစ်ခုမှန်နေတစ်ခုမှန်တာလည်းရရပေါ့နော် only one true ပေါ့နော် only one true တစ်ခုမှန်တာလည်းအလုံးလုံးမယ်နောက်တစ်ခုကအမှားနေတာမှာသူအလုပ်လုပ်မယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်ဒီ on နဲ့ဆင်မယ်ပေါ့ဒီဒီတို့ slash ဘယ်လိုမှမဆိုတော့ဒီ get to sign thing data လေးပေါ့ဒီတို့ချောင်းနဲ့ချောင်းမှာပြောမှဆိုရင်တော့အဲ့ဆိုရင် c equal equal 5ဒါညီရယ်ပေါ့နော်ဒီတစ်ခုကညီတယ်ဒီကောင်ကသူ့ရဲ့ဝင်ရှင်နဲ့ဆက်တာမှားနေရယ်ပေါ့နော်မှားနေပြီမဲ့သူက on နဲ့ဆက်ထားတယ် on နဲ့ဆက်ထားတော့ဆိုတော့ပြောမှဆိုတော့ဒီအလောက်ကလောက်တယ်ပေါ့ on နဲ့ဆက်ထားတယ်ဆိုတော့သူကတစ်ခုမှန်နေဆိုရင်အလုပ်လုပ်မယ်လို့ပြောထားတာပေါ့အဲ့ဆိုရင်ကျွန်တော်မှန်နေဆိုရင် one ဖြစ်နေလိမ့်မယ်ပေါ့နော် not equal not sign data not sign တင်္ကေတာပဲ not เนาะ h or inclusive or အဲ့လိုပေါ့နော်အတူတူပဲ not sign အဲ့ဆိုရင်တော့ c တန်ဘူးက c equal 5အဲ့ဆိုရင်ဒီမှာဒီကောင်ကအထဲမှာအပြင်မှာလည်းထုတ်ဆက်လို့အထဲမှာလည်းဆက်လို့ရရပေါ့နော် equal equal c တန်ဘူးကကျွန်တော်က5เนาะ equal မညီခဲ့ဘူးဆိုရင်ပေါ့နော်အခုကသူကနှစ်ခါညီနေတယ်အရှိမ not ထည့်လိုက်တော့မညီခဲ့ဘူးမညီခဲ့ရင်တော့မှန်တယ်1ဖြစ်နေမယ်နော်အခုကသူကနှစ်ခါညီနေရဆိုတော့ကျွန်တော်က0သူကမညီစန့်ကျင်ဘက်အလုပ်လုပ်တာညီရဆိုရင်သူကမညီရအလုပ်ကိုသူကလုပ်မှာအဲမညီဆိုညီရအလုပ်ကိုလုပ်မှာအဲ့လိုမျိုးပေါ့နော်စန့်ကျင်ဘက်လုပ်တာ not no no ထဲထဲ sign ဒီ not ဆိုတဲ့ဟာလေးပါလာရင်ပေါ့နော် no sign တင်ကြတာလေးပါလာမယ်ဆိုရင်တော့ကြောင်းမှန်ပေါ့နော်ညီတယ်ဒါပေမဲ့ not ထဲထဲတော့မညီတော့ဆိုရင်မညီဘူးမညီရဟာပဲသူကအလုပ်လုပ်ပါညီရင်သူကအလုပ်မလုပ်ဘူးပေါ့နော်အဲ့ဆိုရင်ကျွန်တော်ကညီနေရညီရောအလုပ်မလုပ်ဘူးအဲ့ဆိုတော့0နော်ပဲပါတယ် and or not logical operator ဟုတ်ကဲ့အဲ့ဆိုရင်ကျွန်တော်တို့ဒီ program ကိုကြည့်အောင်
ဒါကြောင့်ရင်းနှီးသည့်ဒါကြောင့်ခန်းကပြောနေကြပါမယ်ရှင်ဟိုရှင်ယူဆိုတာစီရိုင်းတော့ဆိုရင်အဲ့ဒါပဲနောက်ခေါင်းမင်းဖိချင်သွားမယ်ဒါမှမဟုတ်ရင်ကျွန်တော်ဒီကနေ့ရှင်းလုပ်မယ်အဲ့ဒါဆိုရင် A ထဲမှာဆိုရင် assign ထည့်ခဲ့ပြီ5 E ရဲ့တန်ဖိုး5 B ရဲ့တန်ဖိုး5နော် C ရဲ့တန်ဖိုး10နောက်ဆုံးမှ result အနေနဲ့ထုတ်ဖို့အတွက် Okay ကျွန်တော်ဒီမှာကိုရင်ဆရာ result အနေနဲ့ထုတ်နော် result လည်း integer type အနေနဲ့ထုတ်ရေးထားခဲ့လို့သူဒီရှိမှာဘာမှ integer ဆိုရရေးစရာမလိုဘူးနော် Okay ဆိုရင်ကျွန်တော်က binary set ထားလဲ n ဆိုရဲ signing key တိုင်းဆက်ထားတယ်ပေါ့ n နဲ့ဆက်ထားတယ်ဒီနှစ်ခုလုံးညီမယ်ဒီရင်ဒီဘက်ကလည်းညီခဲ့မယ်ဆိုရင် तू อ่ะအဲ့လိုလုပ်မယ်သူ့ရဲ့ result ကိုထုတ်ပေးမယ်နော် minus ဆိုရင်သူ့ result ကိုထုတ်ပေးမယ်အဲ minus ဆိုရင်အဲ့ဘာသာထုတ်ပြန်မနော် minus ဆိုရင်တော့သူရဲ့အဲ minus ဆိုရင်တော့1ပေါ့ true ဆိုရင်1ပေါ့နော် false ဆိုရင်တော့0ပေါ့အဲ့ဆိုရင်ကျွန်တော်က result ထဲမှာထည့်မယ်ပေါ့နော် a နဲ့ a နဲ့ a နဲ့ b နဲ့ကညီတလားလို့ဆက်လိုက်တယ်ပေါ့နော်ညီတလားဆက်လိုက်တယ် a ကလည်း5 b ကလည်း5ဒါဆိုရင်ညီရယ်ဟုတ်ပြီ o n ထပ်ဆက်မယ် c က b ထက် g တလားလို့ဆက်ထားတယ်ပေါ့နော် b က5 c က10ဒါဆိုရင် b c တန်ဖိုးက b ထက် g နေဒါဆိုရင်မှန်သွားရောဒီနှစ်ခုလုံးမှန်တယ်ပေါ့မှန်တယ်ဆိုရင်သူက result အနေနဲ့ထုတ်လိုက်မယ်1အနေနဲ့ထုတ်လိုက်မယ်ပေါ့နော် okay ဒီကောင်လည်း22ပဲ n နဲ့ဆက်ထားတယ်ဒီကောင်ကဒီနှစ်ခုကတော့ကျွန်တော်တို့ဒီဘောတူတူပဲဒါဆိုရင်သူကမှန်နေတယ် condition မှန်နေလိမ့်မယ်ပေါ့နော်ညီရယ် n ပြီးတော့ထပ်ဆက်မယ်ဒါဆိုရင် c က c less than b c က b ထက်ငယ်တယ်လားလို့ဆက်ထားတယ်ပေါ့ c တန်ဖိုးက10 b တန်ဖိုးက5မငယ်တော့သူ့ result က0ဖြစ်နေလိမ့်မယ်ပေါ့နော်တို့နည်းတူပဲဒီကောင်ကကျတော့ on နဲ့ set ထားတယ် on ဆိုရယ် sign ဒီကောင်ကနဲ့ set ထားတယ် on နဲ့ set ထားတယ်ဒီနောက်ခုတော့တို့နည်းတူပဲညီမယ်ဒီကောင်က c က b ထက်ငယ်တယ်လားလို့ set ထားတယ် c ကအခုက c က10 b က5အဲဆိုရင်မငယ်ဘူးဒါမဲ့တော့ on နဲ့ set ထားလို့တခုမှန်ရင်သူကဒီအောက်ကအလုပ်ကိုလုပ်မယ်ပေါ့နော်အဲဆိုရင်ကျွန်တော် 1 ဖြစ်နေလိမ့်မယ်ပေါ့နော်အခုဆိုရင် not equal equal ဒါဆိုကျွန်တော်ဒီနှစ်ခုကညီရယ်ဆိုတော့ not less than not equal နဲ့ဆက်ထားလို့ तू ကကျွန်တော်မှတ်နေဆိုရင် तू ကဒီ condition မှားနေရပေါ့နော်ပြောမယ်ဆိုရင်ညီနေလို့ तू အလုံးမလုပ်ဘူးညီနေရင်အလုံးမလုပ်ဘူးပေါ့မညီဘူးဆိုရင် तू အလုံးလုပ်မယ် not sign not equal ဟုတ်ပြီနော်အဲ့ဒါဆိုရင်ဒီမှာအလုံးမလုပ်ဘူး or နဲ့ဆက်ထားတယ် तू က or နဲ့ဆက်ထားတယ်ဟုတ်ပြီကျွန်တော်ဒီမှာကြည့်အောင် c က b ထက်ငယ်တယ်လို့ဆက်ထား c က b ထက်ငယ်လားမငယ်ဘူးနော် b က5 c က10ဒါဆိုမငယ်ဘူးဒီ condition တစ်ခုလုံးက on set တစ်ခုမှမမှန်အောင်တစ်ခုမှမမှန်တော့ကျွန်တော် 0 နဲ့ပြနိုင်မယ်ဟုတ်ပြီကျွန်တော်ထပ်ဆက်မယ်ဒါဆိုရင် not equal တစ်ခုမညီဘူးမညီဘူးဆိုတော့ဒီကောင်ညီနေပေါ့နော် not ထည့်တာတော့ 0 အနေနဲ့ပြနိုင်လိမ့်မယ်ပေါ့နော် not equal နဲ့အဲ့တော့အခု not sign နဲ့ထပ်ပါလာတယ်ပေါ့နော်အဲ့မညီဘူးမညီဘူးလို့ပြောတာလို့ဒီကောင်ဒီလိုတက်တဲ့ဒါနှစ်ထပ်တပယ်ဆက်ထားပါတော့နှစ်ခါဆက်ထားတာဒီကောင်ကြတော့ဒါလည်းဆက်ထားတာအပြင်မှာထုတ်ပြီးဆက်ထားတာနော်ဒီကောင် return type 0ဆိုပြီးပြန်မယ် Okay အဲ့ဆိုရင်ကျွန်တော်ကြည့်ကြရအောင်မှန်တယ်နော်အဲ့တော့ဒီမှာကြောက်တော့ not equal နဲ့ဆက်ထားတယ်အဲ့ဆိုရင်ကျွန်တော်က a အတန်ဘူးကအမညီဘူးပေါ့နော်မညီရဲဆိုတာဒီကောင်0 0ဆိုတာသူက not မညီဘူးဆိုတော့1ဖြစ်သွားလိမ့်မယ်ဘာလို့ဆိုတော့ not ထပ်ထည့်ထားတယ်0ဆိုရင် 1 သူကဆိုတော့ true ဆိုရင် false ပေါ့နော်ပြောမစင်ဒီကောင်က not ထည့်လိုက်တယ် ਨੇ ကျွန်တော်ကဒီအောက်မှာဆိုရင်ဘာလို့ဆိုတော့အဲ not ဘာလို့လဲပြောမလဲ a equal 5ကျွန်တော်ကြာ a equal 5ပေါ့နော်အဲ့ဆိုရင်ကျွန်တော်က definite set ထားမှာဆိုရင်ကျွန်တော်က a tan bo က not a ပေါ့မညီခဲ့ဘူးဆိုရင် tan bo က5ဆိုတော့ဒီကောင်ဒီမှာရော2 okay yes false ဒီမှာဆက်ဘူလီယန်နဲ့လဲဆက်လို့ရပါတော့။အဲဒီမှာကျွန်တော်ကဒီမှာဆိုရင်ဘူလီယန်နဲ့ဆက်မယ်ဆိုရင် 24 နဲ့ဆက်မယ်ဆိုရင် a ထဲမှာကျွန်တော် 2 ဒီမှာကျတော့ဒီကောင်က not false ဆိုရင်ဒီကောင် 2 မှန်တယ်ဆိုရင်ကျွန်တော်ဒီအရေးအဟာကိုလုံးလုံးပါဒီကောင်က not sign ပြောမယ်ဆိုတော့အဲဒါမဟုတ်ဘူးဆိုရင်တော့
ဒီတော့ခုဆိုကြောင်မညီဘောเนาะဒါဆိုရင် true ဖြစ်နေနေမယ်ဒါဆိုရင်เนาะโอเคอ่ะสิพอกะยาชูทรูเนี่ยดูดูไปอืมเนาะทีอ่ะชูทรูก็อ่ะยาฟอสเนี่ยดูดูไปโอเคเนาะถ้าดูดูไปตัวนั้นที่ปกติเนี่ยดูดูไปทีเนี่ยตะกอนเนี่ยหนีเลยตะกอนเนี่ยตะกอนเนี่ยหนีเลยป่ะเนาะอ่ะส่วนตรงว่าที่มาส่วนจี้ดูยาได้อ่ะส่วนตรงว่าที่มาส่วนไม่หนีไม่หนีแล้วส่วน1ဖြစ်သွားလိမ့်မယ်ဒီအရင်က1ဖြစ်သွားလိမ့်မယ်နှစ်ကောင်းနှစ်ခါဆက်ထားတော့ကျွန်တော်ကဒီကောင်က0နဲ့တော့မယ်သူတော့မညီဘူးဆိုတော့အခုဆိုရင်စမ်းကြည့်ပါဘောနော်နော်1 3 0နော်0ဆိုရင်1โอเคနော်ဒီမျိုးအတူတူပဲတွေ့ရတော့ဆောင်ပေါ့ဒီမျိုးလေးအစိုင်းကျွန်တော်ဒီမှာဆိုဝါဇာနေရဝမ်းထမ်းဒီကောင်ကတော့0နေပြန်ထား0ပဲထမ်းပါဘောနော်အပြင်မှာထုတ်စစ်ထားလို့ငယ်မရှိလို့နေနားလိုက်မယ်လို့ကျွန်တော်ထင်ပါတယ်ဟုတ်တယ်ငယ်စားရထက်တယ်မယ်ဒါပြီးရင်တော့ကျွန်တော်အာဒီတို့စားတော့ပါဘောနော်တိတ်မကြတော့ပါဘူးအားလုံးပဲကျေးဇူးတင်ပါတယ်